ခန္ဓာကိုယ်စတင်ကျင့်ပါခွင့်ပြုပါရန်ကြိုသေးစွာကြောက်တာပန်ကြပါဗျာ။သာသနာတော်နဲ့2005ခုနှစ်မြန်မာကောဇာတက္ကရာ1300ခုနှစ်ဒီဘိုရဲလာဇန်ရှိရဲ့ခရစ်နှစ်2021ခုနှစ်ဖေဖော်ဝါရီလ6ရက်တနင်္လာနေ့ညနေ3နာရီ7မိနစ်စီဇန်1ရအခမ်းအနားကိုအောင်မြင်စွာဖွင့်လှစ်ပြီးတဲ့နောက်အစီအစဉ်2ရ စကိုင်းတောင်ရိုးမြတ်စွာဘုရားကြောင်းတဲ့ဗရဏနာကဆရာတော်ရှင်သူမြတ်ကဩဝါဒစကားမင်းကြားတော်မူ၍စာအောင်တန်ခါရှင်မြတ်များကအယူဒီလေးစွာစာနာယူရန်ဖြစ်ရာမြတ်စွာဘုရားကြောင်းတဲ့ဗရဏနာကဆရာတော်ရှင်သူမြတ်ဖြစ်ရာစာအောင်တန်ခါတော်တို့အားအကျိုးရှိကြောင်းဖြစ်တဲ့ဩဝါဒတရားစကားများမင်းကြားပေးပါရန်ယူသည်စွာရှောက်ထားပန်ကြပါလေခရား။တပည့်တော်တို့ကြောင်းတိုင်းမှာကျင်ပါတဲ့တာသနင်္ကုရ ตามนี้โจสามีเวดุติยะเจ็งหมี่ยวสุเนนทะเพียงขันธ์นาบ่ตะบี้เราดีหายีเวเจ็ดปิลุเตยีเวเจ็ดกะดีปริยัตโกตินเยเนอัจจ์โกเลยเวเจ็งโบด้วยเม็ดเต็มโบด้วยเจ็งปาปิลุเปยชินဖြစ်တယ်နောက်ဒုတိယချက်ကสามีเวတွေရတနိုင်ငံလုံးများနေတော့ ဟိုမျိုးသွားဖြေလိုက်ဒီမျိုးသွားဖြေလိုက်တိတ်များလွန်လာလို့ရှိရင်လည်းပဲမူလရည်ရွယ်ချက်အကျင့်ဘက်တွေဟာအားနေလာတဲ့တာရကတွေတွေ့ရတယ်ပေါ့ဒါကြောင့်ရန်ကုန်မန္တလေးတာမဏိကျော်စာမေးပွဲမန္တလေးတက်ကြတီဟာတာမဏိကျော်ရန်ကုန်မင်္ဂလာပြုဟာတာမဏိကျော်ဒီနှစ်ပွဲကိုပဲဥတီပြီးတော့တပည့်တော်တို့ဒီမြတ်စွာဘုရားကြောင်းတိုင်းမှာတော့ဖြေခွင့်ပေးတယ်နှစ်ပွဲလောက်ဆိုလုံလောက်တယ်ပေါ့ နောက်ပိုင်းမှာမဟာကနာယုံမှာဖြေနေကြဟာကိုမဖြေတော့ဘဲနဲ့ကြောင်းတိုက်ကလည်းပဲကြီးလာပြီပုဇာထုံးမဲ့စာချဖုန်းကြီးတွေလည်းပဲပြေဆုံးလာတော့ကြောင်းတွင်းမှာပဲလက်မှတ်ကပ်ပြီးတော့မြင့်တင်မယ်ဆိုပြီးတော့ကြောင်းတိုက်ကကျင်းပါခဲ့တာအဲ့တော့ဒီကအားဖြင့်တော့စာသင်ရင်းနဲ့ပฏิပတ်ကိုမြင့်တင်ဖို့ပฏิပတ်လုပ်ရင်းနဲ့ပရိယတ်ကိုသင်ယူဖို့ဒီရည်ရွယ်ချက်နဲ့လှုပ်တာ ရွှေတောင်ကုန်းဆရာတော်ကြီးရဲ့စကားနဲ့ပြောရင်တော့တပည့်တော်ပฏิပတ်မကင်းတဲ့ပရိယတ်ကိုကြိုးစားနေကြတာပဲ။ဒါမျက်ခြေမပြတ်ဘူးလိုအပ်တယ်။ပฏิပတ်မကင်းတဲ့ပရိယတ်ကိုကြိုးစားတဲ့အခါဘာကြိုးတက်ရောက်မှုတွေရှိလာမလဲဆိုတော့စာသင်ပြီးတော့ပညာတတ်တန်ဃာတော်တွေဖြစ်လာတဲ့အခါမှာထောင်လွှားတကြွမှုမရှိတော့ဘူး။လလဘလိုခြင်းမှု မရှိနိုင်တော့တိတ်ပြီးတော့အစွန်းထွက်တဲ့လောဘဒေါသမောဟတွေအာနယ်သွားမယ်ကိုတက်တဲ့ပညာကိုသာသနာနဲ့လူမျိုးအတွက်ပြန်ပြီးတော့အသုံးချနိုင်လိမ့်မယ်ပေါ့ဒီလိုအကျိုးရလဒ်တွေကိုမြင်ပြီးတော့တပည့်တော်များဆက်ကြမှာလည်းပဲပฏิပတ်မကင်းတဲ့ပရိယတ်ကိုငြိမ်ချမ်းစွာနဲ့လုပ်တယ်ခုလည်းပဲတပည့်တော်တို့စုနှင်းသဘင်ခန္ဓာမှာတရားဓမ္မတွေကိုဖိတ်မယ်ဆိုရင်တော့အတိုင်းဝိုင်းနေနဲ့အများကြီးရှိကော
ှာလူရန်တန်းရန်အတွက်ကြောင်းကြဆိုင်ရဘာဆိုင်ရနဲ့ဒါမျိုးတွေလေဒုက္ခများမှာဆိုတဲ့အတွက်ကြောင်းမှာဒီလိုတို့ပညာရေးအတွက်လှူထမ်းတာတာနဲ့ဒီလိုတို့အကြီးအနေနဲ့တက်နိုင်တယ်များလှူထမ်းတာတာပေါင်းဆက်လိုက်ရင်ဖြစ်နိုင်တယ်ဆိုပြီးတော့ဒီလိုပဲရိုးရိုးလေးလုပ်ခဲ့တာအဓိကအပြင်အရှင်ဘုရားတို့တွေနောက်တစ်ချိန်မှာဒီစာမေးဝဲကိစ္စတွေနဲ့ဆက်ပြီးတော့ကြီးကြီးကြီးလူတွေဖဲပြီးတော့အလှခံပြီးမှစိုးလို့ဒါတပီးတော့ရှည်သွားအနေနဲ့ဒိဋ္ဌနုကတိဘေးကိုကြောက်လို့ဒါမျိုးလေးတွေကြိုးစားပြီးတော့လှုပ်ပေးနေတာလောဘမရှိလို့မဟုတ်ဘူးဒီပြောလို့ရှည်ရနေလှုပ်လိုက်လို့ရှင်ရှင်ဘုရားတို့နောက်ကနေပြီးတော့ဒိဋ္ဌနုကတိလိုက်သွားလို့ရှင်သာသနာပြုရမရောက်ဖဲနဲ့သာသနာကိုအားနေအောင်လှုပ်ရရောက်သွားနိုင်တယ်ဒါလေးတွေတွေးပြီးတော့ဒီပြောလို့နာယကတွေကစင်စင်စင်စားဆုံးဖြတ်ပြီးတော့ဒီလိုကျင်းချင်းပဲလှုပ်လိုက်တာဒါကိုရှင်ပြားတို့ကရှေးဦးဆိုတာနားလည်ပေးပါ။နောက်ပฏิပတ်မကင်းတဲ့ပရိယတ်လှုပ်တဲ့နေရာမှာကိုတင်ထားတဲ့စာကိုလက်တွေ့ကျင့်သုံးဖို့ဒါလိုအပ်တယ်ပေါ့။ဒီပြီးတော့ဒီနေ့ပြောချင်တာဘာလဲဆိုတော့ဒီပြီးတော့ခုတလောမှာကြည်နေပြောနေတဲ့အထဲရပဲထုံထုပ်ပြောမယ်ရှင်ပြားတို့တတိယဇင်သာမဏေကျော်တွေဆိုရင်ပါရာဇိကံမှာပါတယ်ပေါ့။နောက်ပြီးတော့ဓမ္မပဒမှာဆိုရင်ဒုတိယဇင်သာမဏေတွေပါတဲ့ဒီဇက်တော်လေးတစ်ခုနဲ့ဖယားရှင်ရဲ့အဖြစ်ပြက်လေးတစ်ခုကိုကြည့်လိုက်ဒါဟုတ်ပြီးတော့ဘယ်လိုသင်ခန်းစာယူမလဲဆိုတာပေါ်ထွက်လာလိမ့်မယ်
တင်ငန်းစာယူပြီးတော့လက်တွေ့ကျင့်သုံးရင်အရာကိုဒီလိုတို့ပฏิပတ်မကင်းတဲ့ပရိယတ်လို့ဒီလိုသုံးသပ်လို့ရတယ်ပေါ့အဲ့တော့ဝေဒင်္စာမြို့မှာမြတ်စွာဘုရားတရင်သုံးနေဖျားရှင်ဟာတတ်တော်49နှစ်ဝါအဖြစ်12ဝါမြားပဲရှိသေးတယ်ပေါ့အင်မတန်အရွယ်ကောင်းတော်မူတဲ့အချိန်အဲ့တော့ယဟန်တော်900နဲ့အောက်ထစ်ဆုံးအဖြစ်သောတာပန်ဖြစ်နေတဲ့ယဟန်တော်တွေနဲ့ဝါဆိုတော့အငဘေးကြီးဆိုက်ကတ်တယ်အငဘေးဆိုင်ကတဲ့အခါမှာရဟန်းတော်တွေဟာရိုးရိုးသားသားပဲကျင့်သုံးပြီးတော့လောဘဆိုတဲ့တရားတွေအငဘေးဆိုတဲ့ဘေးရန်စိုးတွေမဟုတ်တာတွေတယောက်နဲ့တယောက်ပြောပြီးတော့ညာဝါပြီးတော့အလူခန့်ခြင်းဆိုတဲ့အိဆာစာရအလိုစိုးတွေဒါတွေကိုကြော်လွှားခဲ့ကြရတယ်ပေါ့မြတ်စွာဘုရားလည်းတာရုခေါ်တော်မူခဲ့တယ်နောက်တာဝတိမြို့ကိုတရင်ကျုပ်ပြီးလို့ပြန်ရောက်တဲ့အခါကျတော့တာဝတိမြို့သူမြို့သားတွေဟာတရာတရားသိကောင်းတဲ့နာတပိန်တတိတို့ဝိသားခါတို့နေတဲ့မြို့အရိယာဟုပဲငါးကလေးလောက်နေတဲ့မြို့ဆိုတော့တန်ဃာတော်ရှင်မြတ်တရားဆွမ်းကန်းနေတိတ်ပေါ်များသွားတယ်အဲ့တော့ဒီအခြေနှစ်ရက်အခြေနေနှစ်ရက်ကိုတတိထားမိတဲ့ယဟန်တော်တွေကယဟန်တော်တွေဟာတဲ့ဝေရင်စာမြို့တုံးကအငဘေးကြီးနဲ့တွေ့တော်လည်းပဲငြိမ်ငြိမ်ချမ်းချမ်းပဲကိုတရားကိုအာထုတ်ခဲ့ကြတယ်တာဝတိမြို့ရောက်တော့လည်းပဲလက်လက်ပါတွေပေါ်နေပြီမဲ့လို့လည်းငြိမ်ငြိမ်ချမ်းချမ်းပဲအာထုတ်ခဲ့ကြရတယ်။ဒါမျိုးတည်ထားမိကြရတယ်။နောက်တစ်ခုတည်ထားမိတာဘာလဲဆိုတော့ဝေရင်စာမြို့မှာတရင်သုံးတုံးကတောင်းစာတဲ့ပုဂ္ဂိုလ်တွေက900လောက်ရှိတယ်။အဲ့ဒီပုဂ္ဂိုလ်တွေကတော့ယဟန်ရဲ့အကျဉ်းချံဖြစ်တဲ့မယောဇဉ်စွမ်းတွေစားပြီးတော့တိတ်ပြီးတော့စိတ်ညစ်တဲ့လက္ခဏာတွေစိတ်ပြက်တဲ့လက္ခဏာတွေပေါ်ပြီးတော့အတန်တောင်းမှမထွက်ကြဘူးငြိမ်ကုတ်မှိန်နေကြရတယ်ပေါ့စိတ်ပြက်လွန်အာကြီးနေကြရတယ်နောက်တာဝတိမြို့ရောက်တဲ့အခါကျတော့လေစာကျင်စာ900တောင်းစာတဲ့ပုဂ္ဂိုလ်900တွေ့ပြန်ရောဒီမှာကျတော့တောင်းစာတဲ့ပုဂ္ဂိုလ်တွေကယဟန်တွေရဲ့အကျဉ်းကျံတွေကိုစားပြီးတော့ဘာလုပ်ကြတယ်လဲမေးတော့တရေတမောအိလိုက်တောက်တိမျိုးပေးရစီစဉ်နေတဲ့အာစီရာဝတိမြစ်ထဲရေချိုးလိုက်တချင်းလေးဆိုးလိုက်လဝေထိုးပြီးတော့နပန်းလုံးကစားလိုက်မဟုတ်တာတွေလှုပ်လိုက်ကြောင်းတွင်းရောကြောင်းပြင်ရောရှောင်းကိုမရှောင်းတော့အဲ့မှာတောင်းစားတဲ့ပုဂ္ဂိုလ်တွေနဲ့ယဟန်တော်တွေပုဂ္ဂိုလ်ယဟန်တော်တွေရဲ့ထူခြားချက်ကယဟန်တော်တွေဟာဆင်းရဲတဲ့အချိန်မှာလည်းငြိမ်ငြိမ်ချမ်းချမ်းနဲ့ကိုယ်တရားကိုလက်ကင်ထားပြီးတော့လောကဓာတ်ကိုကြော်လွှားကြတယ်ချမ်းသာတဲ့အချိန်ရောက်တော့လည်းပဲမြူးတူးပြောပါမနေပဲနဲ့ကိုယ်အလုပ်ကိုယ်တရားလေးနဲ့ကိုယ်ငြိမ်ငြိမ်ချမ်းချမ်းနဲ့ဓမ္မနဲ့ပဲဘဝကိုဖြတ်ကျော်ကြတယ်အင်မတန်မှနိုင်ကြတဲ့တောင်းစားတဲ့ပုံကိုယ်တွေကြတော့ဆင်းရဲတဲ့အချိန်မှာမျက်နှာငယ်လေးတွေနဲ့အတန်ကိုမထွက်ဘူးငြိမ်ကုန်နေတယ်ကောင်းကောင်းမွန်မွန်စားရတဲ့အချိန်ကြတော့မဟုတ်တာမှန်တယ်များအကုန်လုံးတယ်တဲ့ဒါကိုဒီပြောသူတတိထားမိတဲ့ယဟန်တော်တွေဟာတရားသဖြင့်နေမှာဆွေးနွေးတော့မြတ်စွာဘုရားကြွလာတဲ့အခါမြတ်စွာဘုရားအကြောင်းကျိုးမေးတယ်မြတ်စွာဘုရားကိုလျှောက်တော့မြတ်စွာဘုရားကအတိတ်အကြောင်းကိုပဲပြန်ဟောတယ်ဒီလိုပဲဟိုတုန်းကအာဇာနီတိန်တော်မြင့်900ပိဿံတတိစစ်ပွဲနှိမ်နေရန်ပြန်လာတဲ့အခါမှာကြတော့အင်မတန်ကောင်းပြီဆိုတဲ့တပြည့်တိဖြော်ရည်တွေကိုတောက်တယ်အဲ့ဒီတပြည့်တိဖြော်ရည်လှုပ်တဲ့အကျွန်းကျန်အဖက်တွေကိုရှင်ဘုရင်ကလွန့်ပြေးရမှာဆိုလို့နေခိုင်းပြီးတော့တင်ပေါင်းမျက်နဲ့လှုပ်ထားတဲ့တင်ပေါင်းလျှော်နဲ့ရက်ထားတဲ့အဝွန်နွမ်းလေးတွေနဲ့စစ်ပြီးတော့အညံစားဖြိုရည်တွေကိုအဲ့ဒီတိန်တော်မြင့်900ရှေ့တန်းစစ်မျက်နှာတော်တော်ကရိတ်ခါတည်ယူပို့ဆောင်ပေးတဲ့မြီးကြီးကိုတိုက်လိုက်တယ်အဲ့မှာမြီးတွေနဲ့တိန်တော်မြင့်တွေဘာတွားပြီးတော့တွေ့တယ်လဲမေးရင်တိန်တော်မြင့်900ကတောက်ပြီးတော့အင်မတန်ကောင်းတဲ့တပြက်သီးဖြိုရည်ဒုက္ခဒုက္ခအကောင်းဆုံးဖြစ်မှာပေါ့ဒီတပြက်သီးဖြိုရည်တွေကိုတောက်ပြီးတော့ငြိမ်ငြိမ်ချမ်းချမ်းပဲမြင်းတင့်ကုတ်ထဲမှာနားယူနေကြရတယ်မြီးတွေကတော့အင်မတန်ညံဖျင်းတဲ့အကျွမ်းကျန်တပြက်သီးဖြိုရည်လေးနဲ့တောက်ပြီးတော့နန်းရင်ပြင်မှာခုံးပေါက်အောဟစ်ဆူးညံနေကြတယ်တဲ့ဒီထူးခြားချက်ကိုသွားတွေ့တယ်အဲ့တော့ဖရာလောင်းကိုမေးတော့ဖရာလောင်းကသုံးသက်ပြတယ်အာဇာနီမြင်းတွေကအမျိုးဆက်မြင်းမြက်လို့ကောင်းတာတော့ရပါပြီ။ငြိမ်ငြိမ်ချမ်းချမ်းနဲ့နေနိုင်ကြတာတဲ့။မြီးတွေကတော့အင်မတန်မှအမျိုးဆက်အောက်တန်းကြတဲ့အတွက်ခွက်ကပ်ကလေးတောက်ပြီးတော့မူးတဲ့လူတွေလိုပေါ့။နည်းနည်းလေးအညံစားလေးတောက်ပြီးတော့မြူးတူခုံပေါက်အော်ဟစ်နေကြတယ်တဲ့။ဒီလိုတစ်ဖြေသွားတွေ့တယ်။အဲ့
အဲ့တော့ဒီပြောလို့တရိစ္ဆာန်လောကအနေနဲ့ကြည့်ရင်တော့အမျိုးဟာအဓိကကျတယ်ပေါ့အဲ့တော့အမျိုးဆက်မြင့်မြတ်တဲ့အာဇာနည်တိန်တော်မြင့်နေဟာလောကဒဏ်ကိုခံနိုင်တယ်ကောင်းတာတွေ့လဲပုံမှန်ပဲမကောင်းတာတွေ့လဲပုံမှန်ပဲနေနိုင်တယ်အင်မတန်မျိုးဆက်ညံ့တဲ့မျိုးတွေကြတော့ကောင်းတာနဲ့တွေ့ရင်မနေနိုင်မထိုင်နိုင်တဲ့အော်ဟစ်ခုံပေါက်မြူတူနေကြတယ်မကောင်းတာနဲ့တွေ့တော့လည်းပဲမျက်နှာသေးလေးတွေနဲ့ငြိမ်းကုပ်နေကြတယ်တဲ့ဒါသွားပြီးတော့တစ်ချက်တွေ့တယ်နောက်ယဟန်တော်တွေဘက်ကြည့်တဲ့အခါကျတော့ဒီပြောတူကုလပုတ္တာနှစ်မျိုးရှိတယ်နံပါတ်1ကဇာတိကုလပုတ္တာတဲ့နံပါတ်2ကအာစာရကုလပုတ္တာဒီပြောတူယဟန်တော်တွေကြတော့အာစာရကုလပုတ္တာနဲ့ပို့ပြီးတော့သက်ဆိုင်တာပေါ့အမျိုးဆက်ကညံ့သည်ဖြစ်စေမြတ်သည်ဖြစ်စေရှင်ဥပါလိတို့ဆိုအမျိုးဆက်ညံ့တယ်သို့တော့အာစာရကုလပုတ္တာတရာသီလတွေနှလုံးသားထဲမှာပြည့်သွားတဲ့အတွက်အာစာရကုလပုတ္တာဖြစ်သွားတယ်အရှင်အာနန္ဒာတို့ရှင်သူတို့ဓာတို့ကတော့ဇာတိကုလပုတ္တာအမျိုးအဖြစ်လေတာကီဝင်မင်းသားတွေအာစာရကုလပုတ္တာကျင့်စဉ်အဖြစ်လေပဲအင်မတန်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေပေါ့ဒါမျိုးကွဲခြားချက်တော့ရှိတယ်သို့တော့အာစာရကုလပုတ္တာနှလုံးသားထဲမှာကျင့်စဉ်တရားတွေဖြစ်ကျင့်သွားပြီဆိုတော့ကျင့်စဉ်မြင့်မြတ်တဲ့အတွက်ရဟန်းတော်ရှင်မြတ်တွေအောက်ထစ်ဆုံးသောတာပန်ဖြစ်နေတဲ့အတွက်မကောင်းတဲ့လောကရနဲ့တွေ့လေပဲဆင်းရဲခံပြီးတော့ကိုယ်လုတ်ကိုကိုတရားကိုလက်ကင်ထားပြီးဘဝကိုဖျက်တမ်းသွားကြတယ်အင်မတန်ကောင်းတဲ့လောကရန်นี่ကောင်းကောင်းမွန်မွန်လေးစားရတဲ့အခါမှာလည်းပဲတောင်းစားတဲ့ပုံကူတွေလိုမဖြစ်ဘဲနဲ့ငြင်းငြင်းချမ်းချမ်းနဲ့ကိုတရားကိုပဲလှုပ်သွားတယ်အဲ့တော့ကောက်ချက်ချကြည့်ရင်လူတွေဘက်ကြရဟန်းတော်တွေဘက်ကြတော့ကျင့်စဉ်မြင်မြန်မှုနဲ့ကျင့်စဉ်အောက်တန်းကြမှုကျင့်စဉ်နိုင်ကြမှုပေါ့ဒီလိုကွာခြားချက်ရှိတယ်တတိယဆန်နေကြတော့အမျိုးမြင့်မြတ်တာနဲ့အမျိုးအောက်တန်းကြတာနှစ်မျိုးခွဲခြားချက်ရှိတယ်အဲ့တော့အမျိုးမြင့်မြတ်တဲ့တန်ဃာတော်ရှင်မြတ်တွေဘက်ကြတော့လူတွေဘက်ကြတော့ကျင့်စဉ်မြင့်မြတ်တယ်ဆိုရင်ဒီပုဂ္ဂိုလ်တွေဟာကောင်းတာနဲ့တွေ့တွေ့ဆိုးတာနဲ့တွေ့တွေ့ကိုယ်လုတ်ကလေးကိုလှုပ်ပြီးတော့ငြင်းငြင်းချမ်းချမ်းသွားနိုင်တယ်ဒီသင်္ကန်းစာတွေကိုဒီပြောလို့သွားရတယ်ပေါ့ကဲအားလုံးဒီသင်္ကန်းစာလေးကိုကြပြားလေးလိုက်ဆိုကြည့်လိုက်ကျင့်စဉ်မြင့်လက်ပုဂ္ဂိုလ်မြတ်စိတ်သက်စွမ်းအားလွန်ကျန့်ခိုင်ကျင့်စဉ်မြင့်လက်ပုဂ္ဂိုလ်မြတ်စိတ်သက်စွမ်းအားလွန်ကျန့်ခိုင်ကောင်းစိုးနှစ်တန်လောကဒံတွေ့ပြန်တော်လဲမရင်ရိုင်ကောင်းစိုးနှစ်တန်လောကဒံတွေ့ပြန်တော်လဲမရင်ရိုင်အမျိုးအကျင့်နှစ်မျိုးဖြင့်နိုင်ချင်းခွဲခြားနိုင်အမျိုးအကျင့်နှမျိုးဖြင့်နိုင်ချင်းခွဲခြားနိုင်အဲ့တော့ဒီပြောတို့ဒီရှင်ဖျားတို့ကပါရာဇိကံနေတင်ယူရတယ်ဓမ္မပရတွေတင်ယူရတယ်ဒီသင်္ကန်းစာလေးထွက်လာတယ်အဲ့တော့ရှင်ဖျားတို့အနေနဲ့လည်းပဲယဟန်ဖြစ်နေတယ်တာမဏေဖြစ်နေတယ်မြတ်စွာဘုရားရဲ့သားတော်ဖြစ်နေတယ်ဒီတော့ဇာတိကုလပုတ္တငကောကဘလို့အမျိုးပဲဖြစ်ဖြစ်အမျိုးအဖြစ်တော့ဘုရားရှင်ရဲ့သားတော်ဆိုတာမြင့်မြတ်သွားပြီဒါလောက်နဲ့လုံလောက်သလားမလုံလောက်သေးဘူးအာစာရကုလပုတ္တကျင်းစဉ်မြင်းမြဲရတယ်တဲ့အဲ့တော့စာပေထဲမှာတင်ယူပြီးတော့ကိုယ်တိုင်လည်းပဲစာမူပဲလေးအောင်လာတယ်အောင်လာတဲ့ဟာဒီကိုဘာဝယ်မဲညာဝယ်မဲဘာလုပ်မဲဒါမျိုးတွေမစင်စားပဲနဲ့တတ်နိုင်တယ်မြာတန်ဃာတော်ရဲ့အကျိုးကိုငါဘာလုပ်ပေးရမလဲနောက်ပြီးတော့မိဘတွေကိုငါဘယ်လိုများထောက်ပံ့နိုင်မလဲဘာမျိုးအဆင်မပြေဖြစ်နေမလဲဒါမျိုးလေးတွေပေါ့ရလာတဲ့ပစ္စည်းဝတ္ထုကိုစွန့်လွတ်ပြီးတော့တတ်နိုင်တယ်များနှမျောမှုမေစရိယတရားတို့ဝန်တိုမှုတရားတွေတို့ဒါတွေကိုဒီပြောသူကပယ်ထုတ်ပြီးတော့လက်တွေ့ကျင့်သုံးအဲ့တော့စာမွေးပွဲအောင်တဲ့အတွက်ဟိုတုန်းကဖြစ်ခဲ့တယ်လို့ပေါ့အောင်တဲ့ကိုတော်ကလည်းပဲမနှခင်ဖြစ်ပေမဲ့လို့အကျော်ဒီကပိယတကဝယ်ခိုင်းအလုသမားတွေဝယ်ခိုင်းဝိုင်းဖွဲ့ပြီးတော့ဟီဟာနဲ့စားတော့ကြဒါအရင်တုန်းကဖြစ်ဖြစ်ခဲ့တယ်ဒါရီယာပါလဲဆိုတော့ကျင့်စဉ်နိုင်ကြလို့ပဲဒါမျိုးတွေမဖြစ်အောင်ကျင့်ရမယ်ကိုเจ้าမှာဒါမျိုးတွေရှိနေရင်လည်းဒါမျိုးတွေမဖြစ်အောင်
ဖြစ်နေတာကိုသူများဖြစ်နေရင်လေကိုယ်ကတတ်နိုင်တယ်များဖေးဖေးမားမားနဲ့ပြောပြမယ်ဆိုရင်အဲ့ဒါပฏิပတ်မကင်းတဲ့ပရိယေဖြစ်သွားတယ်ပရိယေသင်ရင်လည်းရှင်ဖျားတို့ကလက်တွေ့ကျင့်သုံးသွားတဲ့အခါမှာဒီလိုတို့ငြိမ်းချမ်းမှုတွေဖြစ်သွားတာပဲစာမျိုးပဲကြားတဲ့အခါမှာလည်းပဲစိတ်ငြိမ်းလိုက်တာဒါမျိုးလေးတွေပေါ့လူထွက်ရကောင်းမလားဒါမျိုးတွေဟာကျင့်စဉ်နှိမ်ကြတဲ့ပုံကိုယ်ကြီးမှာတန်ခါးကြီးမှာဖြစ်တယ်ကြားလို့ရှိရင်ဘာဖြစ်လဲဒီတာမဏေကျော်မရလို့ရှိရင်ဘီဝန်သားကြလှုပ်လို့ရတာပဲအဲ့တော့ဘီဝန်သားရသွားပြီဆိုရင်ဒီပြောတို့အကြီးတွေဆိုရင်ကြည့်ဒီပြောတို့ဆိုရင်လည်းကြည့်ဟိုတုန်းကတာမဏေကျော်ရတုန်းကဒီပြောတို့လင်္ကာရဆိုတဲ့ဘွယ်ထည့်တယ်နောက်ဆုံးခုဘီဝန်သားရသွားတဲ့အခါလင်္ကာရဘီဝန်သားဆိုတာသုံးကိုမသုံးတော့ဘူးဘာဖြစ်လို့လဲရေးရတာလည်းရှည်တယ်ဘီဝန်သားရသွားလို့ရှိရင်လည်းလင်္ကာရဆိုတာตัวตุปาบีด้าหลุผิดตัวดาเว้ยสุดแล้วสึกก็ตบท้าไล่တော့ป่วยยีတဲ့ခါမှာတော့မှလင်္ကာရကိုဖြုတ်ပြီးဘီဝန်တာပဲရေးလိုက်တော့တာပဲအဲ့တော့ကိုကစာမှုပဲကြာသွားတယ်တာမဏေကျော်လေးကြာတာ ਨੇ ဘာမှမဖြစ်ပါဘူးအရေးသွေးတွေကတော့ကြံနေတာပဲအဲ့တော့တတိရှိလာရှိလို့ရှိရင်စာချဘုန်းကြီးကောင်းဖြစ်စေနိုင်တယ်ဘီဝန်တာတို့ဓမ္မစရိယတို့မှာတေချာလှုပ်လိုက်လို့ရှိရင်စာချဘုန်းကြီးကောင်းဆိုတာဖြစ်သွားတာပဲသာသနာမှာလိုအပ်တဲ့စာချဘုန်းကြီးဆိုတာကောင်းကောင်းမွန်မွန်ကိုဖြစ်သွားနိုင်တယ်အဲ့တော့ဇာမွေးကြလို့ရှိရင်လည်းပဲဒါမျိုးစိတ်ကလေးတွေနဲ့မွေးရတယ်။ဟာစိတ်ညစ်လိုက်တာ၊ဒဲသွားချင်းလိုက်တာ၊လူထွက်ချင်းလိုက်တာ။ဒါမျိုးတွေဖြစ်တယ်ဆိုရင်ရှင်ဖျားတို့အနေနဲ့ဒါစာပေကိုယ်တာတင်ယူတာအကျင့်မပါတဲ့အတွက်ပฏิပတ်မကင်းတဲ့ပရိယေလုံးဝမဖြစ်နိုင်ဘူး။အဲ့တော့ပฏิပတ်မကင်းတဲ့ပရိယေဆိုတာကြာသွားရင်ငါဘယ်လိုလုပ်သင့်လဲ။စိတ်တက်ကိုဘယ်လိုမြင့်သင့်လဲ။အောင်သွားလို့ရှိရင်လည်းမြောက်ကြောက်မြောက်ကြောက်နဲ့ဘယ်လိုမဖြစ်သင့်ဘူး။ရတာနဲ့လက်လာပါဘူးငါဘယ်လိုသုံးချမလဲ။ဒီလိုစိတ်တက်လေးနဲ့ရှင်ဖျားတို့ကျင့်သုံးပြီဆိုရင်ဒီဟာတပည့်တို့ရည်ရွယ်တယ်ပฏิပတ်မကင်းတဲ့ပရိယတ်ဆိုတာဒါဖြစ်သွားတယ်ဒါတပည့်တို့များဆက်ကြအကြောင်းတိုင်းမှာဒီမူကိုတပည့်တို့အဓိကအပြင်ကျင့်သုံးခြင်းပါတယ်ရှင်ဖျားတို့လည်းလိုက်နာပေးပါခုလိုဒီအခမ်းအနားတွေမှာလူတွေပါတွေတက္ကະကမတွေအားလုံးတိုင်းတိုင်းဝိုင်းဝိုင်းနဲ့လှုပ်လို့ဖြစ်ပါတယ်ဒါပေမဲ့လို့နောက်ပိုင်းကျရင်တပည့်တွေကဆရာတဲ့တာသွားမှာတပည့်တို့နည်းနည်းကြောက်တယ်တပည့်တော်ကနည်းနည်းလှုပ်လိုက်တယ်နောက်တပည့်ကများများလှုပ်တယ်နောက်တပည့်ကများများလှုပ်တယ်ကြားတော့ပကတနာတွေတည်းနေမျောသွားမှစိုးတဲ့အတွက်ကိုထဲကနေပြီးတော့တက်နိုင်တယ်များစိုက်ထုတ်ပြီးတော့ကိုယ့်အကူပဲလှူပြီးတော့အချင်းချင်းလှုပ်တာဒါလည်းပဲရှင်ပြားတို့ပฏิပတ်မကင်းတဲ့ပရိယတ်ကိုဒါနမူနာပေးတယ်လို့ရှင်ပြားတို့မှတ်သားပြီးတော့နောက်နောက်လည်းတက်နိုင်တယ်များလိုက်နာကျင့်သုံးပေးကြပါဒါကြောင့်မို့စာရီကိုတင်ရင်တင်ရင်နဲ့ရှင်ပြားတို့တင်ထားတဲ့စာရီဟာဓမ္မစရိယရိုးရိုးတဲ့အများကြီးတာပါတယ်ဒါကြောင့်မဒီစာတွေကိုတင်ပြီးတော့တင်ယုံမြမို့ဘဲနဲ့တင်ငန်းစာယူပြီးတော့လက်တွေ့ကျင့်ခြင်းအပြင်ပฏิပတ်မကင်းတဲ့ပရိယတ်တိသာသနာတော်ကြီးကိုစီပင်တိုးပွားအောင်အရှင်ဘုရားတို့တွေဆရာလေးတွေဟာကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း